ဝိတ်စိန်ဟာမြန်မာနိုင်ငံရွှေဆိုင်လုပ်ငန်းမှာလူသိများတဲ့နာမည်ဖြစ်ပါတယ်။1958ခုနှစ်ကလေးကရွှေဆိုင်တည်ထောင်ခဲ့တဲ့ဝိတ်စိန်ဟာမြန်မာနိုင်ငံမှာသက်တမ်းအကြီးဆုံးရွှေဆိုင်တွေထက်ကတူဖြစ်ပါတယ်။ဦးခင်မောင်အေးဟာဝိတ်စိန်ရဲ့ဒုတိယမျိုးဆက်ပိုင်ရှင်ဖြစ်ပါတယ်။အခုတစ်ပတ် Common Ground မိတ်ဖက်စကားအစီအစဉ်မှာဦးခင်မောင်အေးနဲ့ကျွန်တော်စကားပြောမှာဖြစ်ပါတယ်။အခုပထမဆုံးတော့ဦးခင်မောင်အေးရဲ့ပုံရိပ်တွားကိုစုစားကြအောင်ပါလား။ကျွန်တော်ကတော့ဝိမ့်စိန်ရွှေဆိုင်ကဥက္ကမောင်အေးပါကျွန်တော်ကမန္တလေးဇာတိဖြစ်ပါတယ်မန္တလေးတက္ကသိုလ်ကနေ1984ခုနှစ်မှာကျောင်းပြီးပြီးတော့မိဘရဲ့လုပ်ငန်းကိုဆက်ပြီးတော့လုပ်ခဲ့တဲ့လူဖြစ်ပါတယ်လက်ရှိမှာလည်းမန္တလေးတိုင်းဒေသကြီးရွှေလုပ်ငန်းရှင်ကြီးများအသင်းမှာဒုတိယဥက္ကရာဖြစ်တာဝန်ယူနေပါတယ်နောက်ပြီးမြန်မာနိုင်ငံရွှေလုပ်ငန်းရှင်ကြီးများအသင်းမှာဗဟိုလုံမှုဆောင်အဖွဲ့အနေနဲ့ပူးပေါင်းဆောင်ရွက်နေပါတယ်6တန်းကျောင်းသားဘဝအရွယ်ကလေးကကျွန်တော်ကျောင်းသားရက်တွေမှာကျွန်တော်တို့ဒီလုပ်ငန်းထဲကိုဝင်ပြီးတော့ကူရင်းနဲ့တခါတည်းပညာသင်လာတယ်ကျောင်းပြီးတဲ့အခါမှာတခါတည်းမိဘရဲ့ဒီဝိသေလုပ်ငန်းကိုဆက်ခံပြီးတော့လှုပ်လာတာအခုထိပါပဲကျွန်တော်တို့ဆိုင်ရဲ့တက်တန်းကနေပေါင်း60နီးပါးရှိပါပြီဖေကတခြားနေသားသေးသူပညာသင်ခဲ့တယ်အဲ့နောက်ပိုင်းမှာပညာသင်ဖို့အတွက်စီပွားရေးအဆင်မပြေတော့ဘူးမပြေတော့တမူးဝမ်းကြောင်းပညာတစ်ခုသင်ဖို့သူဆုံးဖြတ်တယ်လက်မှုအမှုပညာနဲ့ပတ်သက်တာကိုသူကစိတ်ဝင်စားတဲ့ကြောင့်ဒီပဋိပညာကိုစပြီးတော့သင်ခဲ့တယ်အဲ့ဒီချိန်ရန်ကုန်ကသူ့တတိယရွှေဆိုင်ကဟောင်ကောင်ကပဋိပညာရှင်တွေခေါ်ပြီးတော့လုပ်နေတဲ့ခေတ်ပေါ့နော်အဲ့မှာသူကဟောင်ကောင်ပဋိပညာရှင်ကြီးတွေရဲ့တပည့်ကိုခံခဲ့ရတဲ့အတွက်ကြောင့်အထယ်မျိုးစုံလုပ်နိုင်တဲ့ပဋိပညာဖြစ်ခဲ့တယ်သူရဲ့ဒီယောသားစူးစားတဲ့အကျင့်စာရိတာကြောင့်ဆန်ရှင်ကသူ့ကိုကောင်းလာမှာခေါ်ပြီးတော့ကူခိုင်းတယ်နောက်ဆုံးသူအယောင်းဝယ်ရောဒီစင်းအင်းပညာပါသူတက်လာတဲ့အတွက်ကြောင့်သူမှရွှေဆိုင်ဖွင့်နိုင်တဲ့အဆင့်ကိုရောက်လာတယ်အဲစားဖွင့်တော့ဆိုင်လေးကတည်တည်လေးပေါ့ဆယ်ပီဘီ20လောက်ရှိတဲ့ဆိုင်ကလေးနဲ့စားခဲ့တယ်ကျွန်တော်ခုလောလောဆယ်ဆယ်မန္တလေးမှာ3ဆိုင်ရှိပါတယ်ဟိုပြီးခဲ့တဲ့နှစ်ကမှရန်ကုန်မှာဒီမဟာဗန္ဓုလလမ်းနဲ့15လမ်း16လမ်းကြားမှာတဆိုင်ထပ်ဖွင့်ထားပါတယ်ခုနိုင်ငံတော်ရဲ့အစည်းအဝေးပါမှုပပျောက်ရေးဆိုတဲ့စီမံချက်နဲ့ Micro Finance ဆိုတဲ့အသေးစားငွေစုငွေချေးလုပ်ငန်းပါလဲကျွန်တော် MG လုပ်ပါတယ်နောက်ပြီးဒီတာနယ်ဆက်ဆက်နာမည်နဲ့အရှင်သာလုပ်ငန်းလဲလုပ်ချက်လုပ်ထားတာရှိပါတယ်ကျွန်တော်ပြောရတယ်ဒီအသေးစားငွေချေးလုပ်ငန်းလုပ်တယ်ဆိုတာအတူနှောင်းကလည်း2.5ရာခိုင်လုပ်လို့ဆိုတာဟုတ်ကဲ့အဲ့လုပ်ငန်းအကြောင်းတည်းနဲ့အကျယ်ချက်ပြောပြပါလားဒါစိတ်ဝင်စားဖို့ကောင်းတယ်လေပြီးတော့မှကျွန်တော်ရွှေလုပ်ငန်းအကြောင်းဆက်ပြောချင်တယ်အခုကအသေးစားငွေချေးလုပ်ငန်းလည်းကျွန်တော်မြန်မာနိုင်ငံအတွက်အရေးကြီးတဲ့စီးပွားရေးဖွံ့ဖြိုးတိုးတက်မှုနော်ဟိုအခြေခံအုတ်မြစ်လေးတွေဖြစ်တာပေါ့နော်အဲ့အကြောင်းတည်းနဲ့ထပ်ရှင်းပြပေးပါလားအခုနိုင်ငံတော်ကလည်းအဲ့အသေးစားဒီလုပ်ငန်းလေးတွေဖွံ့ဖြိုးတိုးတက်အောင်ရွေးချက်နဲ့အများကြီးလုပ်နေတာလည်းရှိတယ်အဲ့တော့ကျွန်တော်တို့ကတော့တစိမ့်တစ်ပိုင်းအနေနဲ့ကျွန်တော်အပောင်ဝင်ဟိုဟာကူညီတဲ့သဘောလည်းဖြစ်တယ်ဒါပေမဲ့အကျိုးမြတ်လည်းထိုက်တင်တဲ့လောက်လည်းကျွန်တော်တို့ရပါတယ် member တွေအရင်လက်ခံရတာပေါ့နော် member တွေလက်ခံပြီးမှကျွန်တော်တို့ကအဲ့လာချီးရဲ့လူကတယောက်ဆိုရင်သူ့ကိုအာမခံပေးတဲ့လူနှစ်ယောက်နဲ့ကျွန်တော်စီလာပြီးတော့ member ဝင်ရပါတယ်အဲ့ member ဝင်ပြီးတဲ့ခါကျမှကျွန်တော်တို့ကသူ့ရဲ့တင်ပြချက်ပေါ့နော်သူ့ရဲ့လုပ်ငန်းဘာလုပ်ငန်းလုပ်ဖို့အတွက်ဆိုတော့ကျွန်တော်တို့သူတင်ပြတာကိုကျွန်တော်ဟုတ်မဟုတ်ကွင်းစင်းပြီးတော့ကြည့်ရတယ်ကြည့်ပြီးတော့သူတကယ်လဲငွေလိုတယ်တကယ်လဲအလုပ်လုပ်တဲ့လူဖြစ်တယ်ဆိုတော့ဟိုကျွန်တော်တို့ဆုံးဖြတ်မှသူတို့ကိုငွေချိပေးတာပေါ့နော်အဲ့တော့အစင်းစင်းတော့မေးရတာရှိတယ်သူတို့ရက်ွက်အထောက်ခံစားလေးပါယူရတယ်အဲ့ကြောင့်ရင်ကျွန်တော်တို့သူ့ကို2-3သိန်းချိပေးတယ်ချိပေးပြီးတော့လာစဉ်သူကဟုတ်ပါ 10% ပြန်ဆက်ရတယ်ဆယ်လကြာရင်ပြန်ကြည်ဆိုတဲ့စနစ်နဲ့အဲ့လိုမျိုးချီဝါပြီးတော့ပြန်မဆက်နိုင်တဲ့လူတွေရောရှိလားရှိတယ်ဗျရှိတယ်ပြန်မဆက်နိုင်တဲ့လူတွေကြာဘယ်လိုဘယ်လိုလုပ်လဲနောက်ပိုင်းကျတော့တဖြည်းဖြည်းချင်းနားချပြီးတော့ဆယ်လနဲ့ပြန်မဆက်နိုင်တော့လဲတခါတလေ15လ16လလောက်မှာအပြည့်ပြန်ဆက်သွားတာကြီးလဲရှိတယ်
ဒီအသေးစားငွေချေးလုပ်ငန်းမှာထုတ်ချပြတဲ့ငွေဒုတိယပမာဏဘယ်လောက်ရှိမလဲအကြံဉာဏ်သိမ်းပေါင်းတထောင်ကျော်ဆိုအဲ့မှာချီးနေတဲ့လူကြီးအတွက်ကတော့ဘယ်နှယောက်လို့ရှိလဲမင်ဘာဝင်မှကျွန်တော်ကငွေချီးပေးတယ်မင်ဘာ9000လောက်ရှိတယ်ဟုတ်ကဲ့ဆိုအဲ့လုပ်ငန်းကိုနော်ဒီဥက္ကမောင်ကြီးလုပ်တယ်ဆိုတာကအစည်းအဝေးအတွက်လုပ်တာလားပရာဟိတလုပ်ငန်းတစ်ခုနဲ့လုပ်တာလားပရာဟိတတစ်စိတ်အပိုင်းအနေနဲ့ကျွန်တော်တို့ဟိုပါဝင်အဓိကစည်းဝေးရောအဓိကစည်းဝေးရောမဟုတ်ဘူးကျွန်တော်တို့စားလို့တော့ဆိုရင်အပေါင်းအသင်းမိတ်ဆွေတွေကအန်ဒီများတယ်နော်မလို့ရင်ကောင်းလို့ဘာဖြစ်လို့လဲဆိုတော့ဒီလိုဘာမှဟိုပစ္စည်းလက်စုပ်လက်ကင်မရှိဘဲနဲ့အလွတ်ကြီးတဲ့ဘဝမျိုးဖြစ်နေတဲ့အတွက်ကြောင့်ဟိုပြဿနာအများကြီးရှိနေတယ်ဗောနော်မဆက်တဲ့လူများနေတယ်ဆိုတော့တကယ်တမ်းကျတော့ဟွာလောက်ပဲရှိတယ်ဒီတာဝန်ပြက်ကွက်တဲ့လူကတရားမှာ 3% လောက်ပဲရှိတယ်အခုကျွန်တော်ရွှေလုပ်ငန်းဖဲပြန်သွားချင်တာဗောနော်ဦးဆုံးမေးကြည့်ချင်တဲ့ဟာဝိတ်စိန်ဆိုတဲ့နာမည်ကိုဘယ်လိုလုပ်ပြီးတော့မှဒီ3 CY လုပ်ငန်းလောကထဲကိုဘယ်လိုလုပ်ရောက်လာဆိုတဲ့ဟာတွေလည်းပြန်ပြောပြပါတော့ကျွန်တော်တို့ဒီဝိတ်စိန်ဆိုတာအီတာလီ success ဆိုတဲ့အသေးပဲကိုတရုတ်လိုအတန်ထွက်ထားတာသာဗရအောင်မြင်ခြင်းဆိုတဲ့အသေးပဲ ਨੇ ကျွန်တော်တို့စပြီးတော့လုပ်တယ်ဆိုတဲ့ခါမှာအဖေရဲ့ဇုံးမရတဲ့စကားပေါ့နော်ဘာပဲလုပ်လို့အမှန်မှန်ကန်ကန်လုပ်ပါဆိုပြီးတော့ကျွန်တော်တို့အဲ့ဒီငိုကင်ပြီးတော့ကျွန်တော်တို့ ਨੇ ဆက်ဆံတဲ့လူမန္တမရကိုသူတို့ပေးရတဲ့ပတ်စံနဲ့ညီများတဲ့ဟာကိုကျွန်တော်တို့ပြန်ပေးဖို့အမြဲတမ်းစိတ်ထဲမှာရှိတယ်။အဲဒါကြောင့်ကျွန်တော်စီဝယ်လာပြီးတော့ဝယ်တဲ့လူမှန်တယ်များကဘာရွှေဝယ်အရေးမှန်တဲ့ရွှေကိုပြန်ရရမယ်။လက်ရအနေနဲ့လည်းကျွန်တော်စေတနာထားပြီးတော့လုပ်ပေးတယ်။ဒီဝိတ်စိန်နေလည်းဟိုအရင်တုန်းကတီတီပေါ်ခဲ့ပြီးတော့မှနော်နာမည်ကြီးခဲ့တဲ့ဟာမျိုးကိုဆက်ပြီးတော့ထိန်းသိမ်းထားနိုင်တဲ့အခြေအနေရှိရလို့ကိုယ်ကိုယုံကြည်လား။ကျွန်တော်တို့အခုပြောရမယ်ဆိုရင်ကျွန်တော်တို့ကဟိုဒီ market ရဲ့ leader အဆင့်မှာရှိပါတယ်အခုလက်ရှိကျွန်တော်တို့ဆိုင်ဖွင့်ထားတဲ့69ခုနေကစပြီးတော့ဆိုင်ကိုဖွင့်ခဲ့တဲ့နေရာက84လမ်းမှာပေါ်ပါဘောเนาะကျွန်တော်အရင်တော့ဆိုအဲ့မှာကျွန်တော်ဆိုင်ဒီဇိုင်းပဲရှိတယ်အခုကျွန်တော်နားမှာဆိုရင်ရွှေဆိုင်တွေအများကြီးလာဖွင့်ကြတယ်အခုမန္တလေးမြို့ရဲ့ရွှေဆိုင်တန်းလို့တောင်ခေါ်လို့ရတဲ့အဆင့်ဖြစ်လာပြီဝမ်းသာစရာပါတော်တော်လေးအဲရွှေဆိုင်တွေစီကားကားရှိလာတယ်ကျွန်တော်ရွှေဆိုင်နေများလာဆိုတဲ့ဘောကတော့ဝယ်သူရောင်းသူများလာတဲ့အတွက်ဘာပြောတိုင်းပြည်ရဲ့စီးပွားရေးဖွံ့ဖြိုးတိုးတက်မှုရဲ့သင်္ကေတလို့လည်းပြောလို့ရတော့ဟုတ်ကဲ့ဟုတ်ကဲ့ပါဟုတ်ကဲ့ထာဝရအောင်မြင်ခြင်းလို့အဓိပ္ပာယ်ရတဲ့ဝိသိန်ရွှေပရိန်နှင့်ရွှေရောင်းဝယ်ရေးလုပ်ငန်းကို1958ခုနှစ်ကမန္တလေးမြို့မှာဥက္ကမောင်ဦးရဲ့ဖခင်ကစတင်တည်ထောင်ခဲ့ပါတယ်။ဦးနုလက်ထက်မှစပြီးအစိုးရခေတ်အဆက်ဆက်ဖြတ်တန်းခဲ့ရာဦးနေဝင်လက်ထက်ပြည်သူပိုင်သိန်းစင်ကာလကဆိုင်အသေးလေးအရွယ်သာရှိခဲ့တဲ့အတွက်ပြည်သူပိုင်အသိမခံခဲ့ရပါဘူး။ဒုတိယမျိုးသက်အဖြစ်ဥက္ကမောင်အေးဟာ1984ခုနှစ်မှာစတင်တာဝန်ယူခဲ့ပါတယ်။ဖခင်လက်ထက်ကလေးကဘာပဲလုပ်လို့မှန်မှန်ကန်ကန်လုပ်ပါဆိုတဲ့မူကိုကင်ပြီးလုပ်ကင်ခဲ့တဲ့အတွက်နေဘက်ကဖောက်တယ်ရရဲ့အားပေးမှုကိုအခိုင်အမာရရှိနေပြီဖြစ်ပါတယ်။ဈေးကွက်မှာလည်းဥဆောင်နေတဲ့ရွှေဆိုင်အနေနဲ့ရက်တည်နေပါတယ်။1994ခုနှစ်လောက်မှာနိုင်ငံတကာထွက်ပြီးရန်နာရွှေဆိုင်တွေကိုလေ့လာခဲ့တဲ့ဥက္ကမောင်အေးဟာကွန်ပျူတာစနစ်သုံးစက်ပစ္စည်းအသစ်အစမ်းတွေကိုအသုံးပြုတာရွှေရဲ့ quality ကိုပိုမိုကောင်းအောင်လုပ်ဆောင်နိုင်ခဲ့ပါတယ်။လက်ရဒီဇိုင်းအပိုင်းမှာလည်းနိုင်ငံတကာဒီဇိုင်းတွေကိုအခြေခံကမြန်မာတို့အကြိုက်ပြန်လည်ဆန်းသစ်မှုတွေလုပ်ခဲ့ပါတယ်။နှစ်60နီးပါးလောက်အောင်မြင်မှုကိုထိန်းထားနိုင်တဲ့ဝိတ်စိန်ရွှေဆိုင်ဟာယခုအခါမန္တလေးမြို့မှာ3ဆိုင်၊ရန်ကုန်မြို့မှာ1ဆိုင်ဖွင့်လှစ်ထားပါတယ်။ဒီဝိတ်စိန်ဆိုလို့ရှင်ဟိုခေတ်ကလေးကနေပြီးတော့ပေါ်ခဲ့တာเนาะတော်လိုင်းကောင်းစီခေတ်ပြီးတော့မြန်မာဆိုရယ်လမ်းစဉ်ပါတီခေတ်ပြီးတော့တပ်မတော်အစိုးရခေတ်အဲ့ခုခုတော့ဒီမိုကရေစီခေတ်ပေါ့လေအဲ့ခေတ်ဆက်ဆက်မှာဝိတ်စိန်ရွှေဆိုင်နဲ့ဖြတ်တန်းခဲ့ရတဲ့ဒီစီပွားရေးအသက်ကျရောင်းအောင်ဝယ်အသက်ကျအဲ့ဒါဘယ်လိုရှိလဲဘယ်လိုသုံးသပ်ပြလို့ရမလဲကျွန်တော်တို့ဒီဆိုင်ဖွင့်ခဲ့တဲ့အသက်တန်းတစ်လျှောက်လုံးပါကျွန်တ
ကျွန်တော်တို့ဟိုအဖေလက်ထက်ကလေးကဟိုဟာဥနုခေတ်ကိုဖျက်ခဲ့ရတယ်။နောက်ဒီဥနေဝင်ခေတ်ကိုဖျက်တန်းခဲ့ရတယ်။ဥနေဝင်ခေတ်မှာတော့ဟိုပြည်သူပိုင်းတိန်းနာရီပိုင်းတော့ရှိခဲ့တယ်။ဒါပေမဲ့ကျွန်တော်တို့အဲ့ဒီအချိန်မှာကျွန်တော်တို့ဆိုင်လေးကသေးနေတဲ့အတွက်ကြောင့်ပြည်သူပိုင်းတိန်းချင်းတော့မခံခဲ့ရဘူး။အဲ့နောက်ပိုင်းမှာစူစကာစစ်ကစင်ရေးတို့ဘာလို့လဲကြုံခဲ့ရတယ်။အဲ့ဒီမမရရပါတော့။ဟို2000နဲ့2ခုနှစ်မှာကျွန်တော်တို့ရွှေစည်းတွေ5000ကနေပြီးတော့5000 3000တက်သွားတယ်။တစ်ချက်သားကို3000တက်သွားတယ်ပေါ့2000နဲ့2ခုနှစ်မှာပေါ့။ဟုတ်ကဲ့။အဲ့မှာကျွန်တော်တို့ရွှေလုံငန်းရှင်တွေဒီမန္တလေးရွှေလုံငန်းရှင်တွေကိုအကုန်ခေါ်တယ်ခေါ်ပြီးတော့အကုန်ခေါ်တယ်ခေါ်ပြီးတော့လက်မှတ်တွေထိုးခိုင်းတယ်နောက်ဆုံးဒီကြီးတဲ့လူ6ယောက်ကိုစာတော်ရုံးမှာခေါ်ထားတယ်။ကျွန်တော်တို့ခေါ်ထားရင်ရွှေစည်းကြမယ်ဆိုတဲ့ရည်ရွယ်ချက်ပေါ့နော်အခေါ်ခံရတဲ့မှာဥက္ကမောင်ကြီးလည်းပါတယ်ဟုတ်ကဲ့ကျွန်တော်လည်းခေါ်ခံရတယ်ခဏရက်အခေါ်ခံလိုက်ရကျွန်တော်တို့6ရက်လောက်ဒီစားသုံးလုံးရုပ်မှာနေရတယ်နေရတယ်ဆိုတဲ့ရည်ရွယ်ချက်ကလည်းတို့ကရွှေစည်းဒီလူတွေတော့ခေါ်ထားရင်တော့ရွှေစည်းကြမှာပဲဆိုပြီးတော့အဲ့လိုခေါ်တယ်မကြအဲ့လိုရွှေစည်းလေးနည်းနည်းတက်သွားပြီဆိုရင်ခေါ်မေးဘာကြောင့်တက်တယ်အဲ့လိုဘာမေးတော့အမှန်တော့ဒီရောင်းလိုအားနဲ့ဝယ်လိုအားပုံမှာမူတည်တယ်ဒီကုံတွေတွေမှာမူတည်တာမဟုတ်ဘူးဒါကိုလည်းကျွန်တော်တို့ဒီအစိုးရလူကြီးတွေနားမလဲတာပေါ့နားမလဲတာကိုကျွန်တော်နားလဲအောင်ရှင်းပြတယ်ဒါပေမဲ့တယောက်ချင်းရှင်းပြတဲ့အခါမှာအကျိုးတက်ရောက်မှုအားနည်းတာပေါ့ကိုတော့နေပြီးတော့5000ကျော်နဲ့တက်လာမှဆိုရင်နည်းတာမဟုတ်ဘူးနည်းတာမဟုတ်ဘူးတက်တိုင်းသာအခေါ်ခံရရအောင်ခေါ်နေမယ်ဆိုရင်တော့ဒီအိမ်မှာတော့နေရမှာမဟုတ်ဘူးနေရမှာမဟုတ်ဘူးကျွန်တော်ဆိုအရင်ကဆိုရင်အဲ့လိုပဲညနေတော့ခေါ်သွားရင်တညာလုံးနေနောက်နေ့မနေ့မှပြန်လာသူတို့မေးတာကိုအပြေမကြိုင်မချင်းမပြန်ခဲ့ရဘူးဆိုတဲ့ဘွားမျိုးနဲ့ကျွန်တော်တို့ဟိုက10နှစ်15နှစ်လောက်ဟိုရင်ဆိုင်လာတာပေါ့ရင်ဆိုင်လာတဲ့နောက်ပိုင်းမှာကျွန်တော်တို့ဟိုကျွန်တော်9ယောက်ကအိုက်မာတယ်9ယောက်လောက်နေတော့အမြဲဆုံပြီးတော့ဆွေးနွေးဖြစ်တယ်ကျွန်တော်တို့တစ်ခုခုတော့လုံးဝဖြစ်မယ်ဆိုတော့ကျွန်တော်တို့မန္တလေးရွှေလုံငန်းရှင်ကြီးများအတင်းကိုဖွဲ့မယ်ဖွဲ့ပြီးတော့ကျွန်တော်တို့အနေနဲ့ရွှေကုံတွေနဲ့ဒီအစိုးရကြားမှာကျွန်တော်တို့အတင်းကပေါင်းကူးလုပ်ပေးမယ်ရွှေစည်းတက်ရရင်အကြောင်းရင်းကိုလည်းကျွန်တော်တို့ဒီအစိုးရဘက်ကိုနားလည်အောင်ရှင်းပြမယ်ဆိုတော့ရည်ရွယ်ချက်နဲ့ရွှေစည်းတက်ဖြစ်ခဲ့လားရှင်းပြခဲ့တယ်သူနားအောင်နားလေခဲ့လို့ထင်လားကျွန်တော်တို့ဟိုဟာတော့လုပ်ခဲ့ရတယ်ဗျာ2005နှစ်လောက်ထိကိုကျွန်တော်ဒီစာသုံးလုံးနဲ့ကျွန်တော်တို့ပူပေါင်းပြီးတော့ဒီရွှေစည်းတည်ငြိမ်အောင်ဒီတဘာဝကြကြနဲ့အယောင်းဝယ်လုပ်နိုင်အောင်ကျွန်တော်တို့ဟိုဒီကုန်တယ်နဲ့အစိုးရကြားမှာကျွန်တော်အတင်းကပေါင်းကူလုပ်ပေးပြီးတော့သူတို့နားလည်အောင်ရှင်းပြခဲ့အဲ့ဒီသူတို့ရှင်းပြခဲ့တဲ့ပုံစံမျိုးပဲအခုကျွန်တော်တို့ပြိတ္တာအတွက်ပြန်ရှင်းပြပါလားရွှေစည်းကဘာကြောက်တရတာလဲရွှေစည်းနှုံးကိုတွက်ချက်တာကဘာရွှေစည်းကိုကျွန်တော်မြန်မာဒေါ်လာပေါက်စည်းနဲ့မြောက်ပြီးတော့တွက်ရတယ်မြန်မာပြည်ရွှေစည်းကကဘာရွှေစည်းတဲ့6000လောက်အခုတက်တာနေတယ်ဒီထက်တက်တာကဘာကြောက်တက်တာလဲကျွန်တော်ဒီမှာဝယ်လို့အားနည်းလို့တက်တာတယ်ဒီလိုဝယ်လို့အားနေတဲ့အချိန်မှာကျွန်တော်ဇီယာရွှေစည်းရတတောင်းလောက်ထိကျသွားမယ်ဆိုရင်နိုင်ငံခြားကိုသွားဖို့တော့ကြိုက်သွားတယ်။ကြိုက်သွားတဲ့အခါမှာတရားမဝင်လမ်းကြောင်းကနေပြီးတော့နိုင်ငံခြားကိုထွက်သွားနိုင်တယ်။ဒီလိုပဲကျွန်တော်နိုင်ငံမှာဝယ်လို့အားများလာတဲ့အချိန်မှာကျွန်တော်တို့ရဲ့ရွှေစည်းကကမ္ဘာရွှေစည်းတဲ့တတောင်းလောက်မြင့်သွားပြီဆိုရင်နိုင်ငံခြားကနေပြီးတော့ပြန်ဝင်လာတယ်။ကျွန်တော်တို့အရင်တော့ရွှေစည်းတက်ပြီဆိုရင်ကျွန်တော်တို့ဒီစည်းမကြိုက်ဘူး။9000ကိုမကြော်ချင်ဘူး။အဲ့လိုပြောတဲ့အခါကျွန်တော်ရှင်းပြတယ်။9000မကြော်ရှင်ဘူးဆိုရင်ကျွန်တော်9000မကြော်အောင်ကျွန်တော်ဒီမှာထိန်းထားလိုက်မယ်။ဒါပေမဲ့ပြင်ပပေါက်စီကပ္ပရွှေစီက6000ပဲဖြစ်နေ။ဒီရွှေကကျွန်တော်စီမှာအယောင်းဝယ်မလို့တော့ဘဲနဲ့သူနီးသူဟန်နဲ့တနိုင်တပိုင်နဲ့မောင်ဟိုထွက်သွားကြတာ။အဲ့တော့ဒီတိုင်းသာကျွန်တော်တို့ရွှေစီကိုကန့်တတ်ထားလိုက်ရင်ကျွန်တော်နိုင်ငံရွှေကုန်သွားလိမ့်မယ်။အဲ့အချိန်မှာကျတော့ကျွန်တော်လူကြီးတွေကသဘောပေါက်တယ်။အဲ့လိုထွက်သွားတာကိုသူကလမ်းခလာဈေးကွက်အတိုင်းကို floating ပေါ့လေနောက်ပိုင်းကျမှနောက်ပိုင်းကျမှကျွန်တော် floating အတိုင်းသွားမယ်ကမ္ဘာပေါက်စင်းနဲ့ကျွန်တော်တွက်တဲ့နီးကိုလည်းကျွန်တော်ဒီလူကြီးတွေကိုရှင်းပြပြီးတင်ထားတယ်သူတို့လည်း satellite ကနေပြီးတော့ကြည့်ပြီးတော့အဲ့တွက်နီးတွေပါနောက်ဆုံးတွက်တတ်တော့ကျွန်တော်တို့ floating ဖြစ်တာကိုလက်ခံလာတယ်အခုရောအဲ့စနစ်တိုင်းဆက်သွားနေတယ်ပေါ့အခုဒီအခုလည်းဒီတိုင်းပဲဒီတိုင်းပဲအခုလည်းဝမ်းသာပါတယ်အဲ့လိုအချိန်နေပြီးရတယ်နားလည်သွားတယ်ဟာနားလည်သွားတယ်ကုံတွေရဲ့သဘောရှည်စင်းဝေးစေးရဲ့သဘောကိုတောင်ရှိသူတွေပြီးသွားပြီးတော့တော့လက်ခံလိုက်ရတယ်ဆိုတာဒါကအတင်းထင်းချက်ဖို့ကြိုးစားရဲအဲ့မှာဟုတ်တယ်ဂျမ်းဖြစ်တာလေဟုတ်တယ်ဂျမ်းဖြစ်မယ်အမားတွေဖြစ်မယ်ကျွန်တော်နိုင်ငံရွှေတွေအကုန်ဒီပန်ဝင်းရဲ့နိုင်ငံတွေအကုန်ထွက်သွားမယ်အခုဆိုလို့ရှိရင်မြန်မာနိုင်ငံမှာအခုလူသိများဆုံးရွှေမိုင်းကြီးဖြစ်တဲ့မိုးထီမိုးမိเนาะ
နော်သူသူနဲ့လည်းကျွန်တော်ဒီအခုလည်းပဲဒီမိဖက်စကားစီစဉ်ကျွန်တော်စကားပြောကြည့်ပြီးပါပြီသူကလည်းရွှေအများကြီးထုတ်နေတယ်အဲ့တော့ तू ကထုတ်တဲ့ရွှေတွေကိုနိုင်ငံခြားဟုတ်တာအဲ့လိုပေါ့လောလောဆောထုတ်ခွင့်ရှိသွားမယ်ဆိုလို့ရှိရင်ဥက္ကမောင်တို့လို့ဝိတ်စိန်ရွှေဆိုင်လို့နော်တခြားရွှေဆိုင်လည်းရှိမှာပေါ့လေအဲ့ရဲ့စီးပွားရေးဘယ်လိုမျိုးကြေရိုက်ခံမှုဖြစ်နိုင်လဲမရှိနိုင်ပါဘူးဇီတုံးကုန်တယ်တွေကတော့ပို့ပြီးတော့နှိမ့်တာတော့ဒီလိုတရားဝင်သွားနေတာတွေကအမျက်ဆုံးလဲမများဘူးအန္တရာယ်လဲများတယ်တရားဝင်တာလောက်ခွင့်ရမယ်ဆိုရင်ဟိုနိုင်ငံတော်ဆိုးရလဲထိုက်တင်တဲ့လောက်အခွင့်ရမယ်ကျွန်တော်တို့ဒီကုန်တယ်တွေကလဲစိတ်အေးလက်အေးနဲ့ရောင်းဝယ်လုပ်လို့ရတာပေါ့ဒီဒီအကောက်ခွန်ကိစ္စတို့ဒီဒီအခွန်တုတ်ကိစ္စတွေကများတဲ့အတွက်ကြောင့်ဟိုရောက်ရင်ကျွန်တော်အရင်ကများနေပြီးမရောက်နိုင်တော့အဲ့လိုဖြစ်နေဟိုဘက်ကနေဝင်လာရင်လဲအခွန်တွေကများနေတဲ့အတွက်ကြောင့်ကျွန်တော်ဒီပြည်တွင်းဈေးကွက်ကိုမတိုးနိုင်ဘူးဖြစ်ပြီးတော့ဒီလုပ်ငန်းကြီးကအခုလောလောဆယ်ဟိုစိတ်ကူးရှိပေမဲ့အကောင့်ထဲမှာပေါ်နိုင်သေးဖြစ်နေတာအခုတော့ကျွန်တော်တို့ဒီဒီအကောက်ခွန်လျှော့ဖို့လို့ဟိုဟာဒီဒီဒီကုန်သွယ်ခွန်လျှော့ဖို့လို့ပါတော့တင်ပြထားတယ်အဲ့တော့ပြန်ပြီးတော့ဟိုဟိုကြာလာတာမရှိသေးဘူးစင်ရွှင်ရွှေရတနာရောင်းဝယ်လေးရနေပြီးတော့ရောင်းချတာအဓိကတော့လက်ဝက်ရတနာပေါ့နော်ဆိုတော့လက်ဝက်ရတနာဟိုနော်ထူးစစ်ဖို့အတွက်ကိုလိုအပ်တဲ့ရွှေဒုံးတွေပေါ့လေရွှေကုံချမ်းတွေလို့ပြောကြပါဆိုနော်အဲ့ဒါဘယ်ကဘယ်လိုရပြီးတော့မှကုံချောအစစ်ထိနော်လက်ဝက်ရတနာအစစ်ထိဖြစ်သွားတဲ့ဖြစ်စဉ်လေးပေါ့လေလုပ်ငန်းစဉ်လေးနဲ့ရှင်းပြလို့ရမှာကျွန်တော်လက်ဝက်ရတနာအထည်အပြင်အဲ့အတုံးခဲလေးရောင်းပါဟုတ်ရောင်းပါကျွန်တော်ဒီကုံချမ်းတွေရတာတော့ကျွန်တော်မန္တလေးတိုင်းဒေသကြီးရွှေကုန်းတယ်ကြီးမှအတင်းမှာရောင်းသူဝယ်သူတွေအကုန်အိုက်မှာစုပ်ပြီးတော့ရောင်းဝယ်လုပ်ကြတယ်အဲ့ဒီရပဲကုန်ညာဝယ်ပြီးတော့ကျွန်တော်အထည်ပြီးလုပ်ကြတယ်ဆိုတော့အခုလိုဒေါ်လာဈေးရန်ထိုးတက်နေတဲ့ချိန်မြန်မာငွေဈေးထိုးကျနေတဲ့ချိန်ဒီမှာရွှေရောင်းဝယ်ဘယ်လိုလာရိုက်ခတ်မှုရှိလဲကျွန်တော်ရွှေဈေးနှုန်းတွက်တာဟောလဲကမ္ဘာရွှေဈေးကိုဒီပြည်တွင်းဒေါ်လာပေါင်းဈေးနဲ့တွက်ပြီးတော့အဲ့ဒီနီးနီးကပ်ကပ်ရောင်းရတဲ့တွက်ရွှေဈေးကမြင့်လာတယ်အဲ့လိုရွှေဈေးတိတ်မြင့်ရင်တော့ကျွန်တော်ညီတွင်းကလူတွေကတိတ်မြင့်မဝယ်တော့မဝယ်ဘဲနဲ့ဒီလက်ထဲရှိတာတော့ထုတ်ရောင်းတဲ့အချိန်ကြီးရောက်လာတယ်အဲ့ဒီအချိန်မျိုးဆိုရင်ကျွန်တော်ရွှေဈေးရွှေဈေးတိတ်ရင်ကျွန်တော်ရွှေဈေးတိတ်ရောင်းဝယ်သိမ့်မလားဟုတ်ကဲ့ရွှေဈေးကြပြီဆိုတဲ့အချိန်မှာရွှေဈေးကဒီဒီညီတွင်းဒီဝယ်ဝတ်တဲ့လူတွေကဝယ်ဝတ်တာများတယ်ဟုတ်ကဲ့တချို့လူတွေကတော့ပြောကြဒီဆိုရလက်ထက်မှာသူရှိနေပြီးသား project တွေမှာရလိုက်ပေးဆိုးလိုက်နားလိုက်ဆိုတော့အဲ့မှာအလုပ်လုပ်နေတဲ့လူတွေကဆက်နွယ်ပြီးတော့မှအကုန်လုံးအလုပ်တွေရနာအလုပ်တွေပြုတ်ကျဖြစ်တော့စီးပွားရေးပါလာထိခိုက်တယ်။အဲ့ဒီရဲ့ပြောင်းလဲမှုကရောရွှေရောင်းဝယ်ဘယ်လိုလာထိခိုက်လဲ။ကျွန်တော်တို့လည်းအများကြီးထိခိုက်တယ်။ဘာလို့လဲဆိုတော့ကျွန်တော်တို့လုပ်ငန်းကတခြားလုပ်ငန်းတွေကောင်းမှဟိုတောင်သူတွေဝင်ငွေကောင်းမှနောက်ဆုံးကျွန်တော်စီပုံမှန်ရှံမှကျွန်တော်ဒီရနာဝယ်တဲ့အဆင့်ကိုရောက်လာတာ။အဲ့တော့အဲ့ဒီကြခြားလုပ်ငန်းရှင်တွေမကောင်းဘူးတောင်သူတွေဝင်ဝင်မကောင်းဆိုရင်ကျွန်တော်လုပ်ငန်းကမကောင်းကျွန်တော်ဘာမှလူမျိုးတွေတလူတုံးတာကတော့ဒီရွှေပတ်စံလေးနဲ့လည်းပို့ရင်ရွှေကိုဝယ်ထားတယ်ရွှေကိုဘယ်လိုသဘောထားလဲဆိုတော့ရှိတစားမရှိဝန်းစားအနေနဲ့သဘောထားပြီးသူတို့စုထားတယ်ပူလာတဲ့ခါကျရင်ဒီရွှေလေးဝယ်တယ်အဲဝယ်ရများသားဖြစ်လေဒီလိုသမတန်းငါမှုသားလေးတွေဝယ်တာများပါဟုတ်ကဲ့လူအလို့သူတို့ရဲ့ပညာရေးကလေးတွေရဲ့ပညာရေးကျမရေးလိုအပ်ရင်ဒါတွေထုတ်ရအောင်ပြီးတော့ဖြည့်ရှင်းကြတာပေါ့အဲ့ဒီဘုံမျိုးနဲ့ရွှေကိုသဘောထားကြပါလေကျွန်တော်လည်းကဆိုတဲ့ဘောကအဲ့လိုဟိုပါပေါ့အသေးစားချင်းွေလုပ်ငန်းတွေကနော်ဒီတင်းတင်းကြပ်ကြပ်ဖြစ်လာရင်နော်ဟိုပါပေါ့အတိုင်းပြည်တစ်ခုမှာနော်အဲ့လိုဟိုပါပေါ့လဲလို့လဲစားတွေဆင်းရဲသားတွေလဲသမားတွေရဲ့စီးပွားရေးအဆင့်ကအဆင့်တစ်ဆင့်တက်လာမယ်တက်လာရင်စီးပွားကြီးမားတဲ့စီးပွားရေးကဏ္ဍကြီးတစ်ခုထဲမှာရွှေရောင်းဝယ်ရေးအပောင်းဝင်ကျန်တဲ့ကဏ္ဍတွေအထောက်အကူဖြစ်စေနိုင်တယ်ဆိုတဲ့ဘောမျိုးနော်လက်တွေ့လဲဒီအသေးစားချင်းွေလုပ်ငန်းကိုလုပ်ကန်နေတဲ့လူတယောက်အနေနဲ့အဲ့လိုသုံးသပ်လို့ရနိုင်လားအဲ့လိုသုံးသပ်လို့ရဟုတ်ကဲ့အခုအဓိကကျွန်တော်တို့ဒီမြို့ပေါ်မှာစီးပွားရေးဆိုတာလေဒီနေပါဝန်ကြီးကတောင်သူတွေအပေါ်မှာမှုတည်တယ်တောင်သူတွေကောင်းပြီဆိုရင်ကျွန်တော်မြို့ပေါ်ကစီးပွားရေးကကောင်းလာတာပဲအဲ့ကြောင့်ကျွန်တော်ပါဝန်ကြီးကောင်းမှအားလုံးဒီအားလုံးစီးပွားရေးအားလုံးကောင်းမှကျွန်တော်ဒီမြို့ပေါ်စီးပွားရေးကောင်းရတယ်ဟုတ်ကဲ့
အဲ့တော့နောက်ဆုံးကျွန်တော်တို့ဒီကျွန်တော်ရဲ့ဒီစကားပြောခန်းလေးအဆုံးမသတ်ခင်ပေါ့လေနော်အခုဖြတ်တန်းခဲ့ရတဲ့အတွေ့အကြုံတွေဟိုအခြေခံပြီးတော့မှအစိုးရရောများနော်အကြံပြုပါလို့ပြောရရှိဘယ်အချက်တွေအကြံပြုလို့ရှိလဲအခုလောလောဆယ်ဆယ်ကျွန်တော်တို့ဒီရွှေလုပ်ငန်းလုပ်နေတဲ့လူတွေရဲ့ဟာအခုရင်ဆိုင်နေရတဲ့ဟိုနည်းနည်းအခက်ခဲရတော့ကျွန်တော်အစိုးရကကျွန်တော်ဒီကုံတွယ်ကုံတွေကိုဒီရွှေကိုဟိုပြည်ကြရနဲ့900ခန်းလုံးကောက်မယ်လို့အစအဲ့လိုဆုံးဖြတ်ထားတာပေါ့နော်နောက်ပိုင်းကျွန်တော်တို့ဒီဘက်ကဒီရွှေမြန်မာနိုင်ငံရွှေလုံငန်းရှင်များအတင်းကဒီရွှေတိုင်းတွေကိုကုံစုပြီးတော့အစည်းအဝေးခေါ်ပြီးတော့ဒီကိစ္စကိုဆွေးနွေးကြတဲ့အခါမှာရွှေကုံတွေတွေဖြစ်ဘက်ကတော့သူကဒီကုံတွေကုံဆိုတာဝယ်သူဆောင်ရတဲ့ဟာအဲ့ဒါကိုကျွန်တော်ဘက်က 1% လောက်ကိုချော့ချပြီးဖို့တောင်းဆိုတယ်ဒါပေမဲ့အခုတော့300ခန်းလုံးပြီးတော့အစိုးရချော့ချပြီး300ခန်းလုံးဆိုလဲကျွန်တော်သိကြည့်တော့များသေးတယ်များရဆိုတော့တစ်ချက်သားဝယ်ရင်300ခန်းလုံးဆိုရင်1000ခွဲ3000ပြီးပါဆောင်ရအောင်ပါခုဒီရွှေဈေးနဲ့တွက်မယ်ဆိုရင်9000ပြီးပါရောက်နေတဲ့အတွက်ကြောင့်အဲ့လိုရွှေစက်သားဝယ်ရင်3000အပူဆောင်ပြရမယ်ဆိုရင်ကျွန်တော်တို့စီကဝယ်သူတွေကဒီနှုံသားကြီးကိုသူတို့ကတိတ်ပြီးရုပ်စုဖြစ်တယ်ဖြစ်သေးတဲ့အတွက်ကြောင့်ဒီလိုသာကောက်လိုက်မယ်အတိအကျကောက်ပါလို့ကျွန်တော်တို့ကိုညွှန်ကြားရင်တော့ဝယ်သူနေသွားပြီးတော့ကျွန်တော်တို့ရွှေဆိုင်ကြီးစီးပွားရေးကတော်တော်ကိုကြာပါမယ်တချို့ဆိုရင်ပိတ်သွားတဲ့အဖြစ်တွေပါကြောင်းဖြစ်နိုင်တယ်လို့ကျွန်တော်တို့ခံစားရပါတော့ဆိုတဲ့ဘောကဒီကုံတွေခွန်ကိုဟိုဖြစ်နိုင်တော့3မဟုတ်8လောက်မှာပဲထားဖို့ကျွန်တော်တို့တော့ဟိုကျွန်တော်တနိုင်ငံလုံးမြန်မာနိုင်ငံလုံးဆိုင်ရာဒီရွှေလုံငန်းရှင်ကြီးအစည်းအဝေးလုပ်တဲ့အခါမှာ 1% လောက်ဆိုရင်ကျွန်တော်တို့ကဒီဝယ်သူကိုနားမလဲအောင်ပြောပြီးတော့ကောက်ပြီးလို့ရတယ်ပေါ့နော်အကြက်သားဆိုရင် 1% ဆိုရင်တော့အခု9000ပေးရမယ်9000ကိုစောင်းရမယ်သူတို့အဓိကပြဿနာကကျွန်တော်တို့ကရောင်းပြီးတဲ့ပစ္စည်းကိုကျွန်တော်ပြောင်းဝယ်ရတယ်ပြောင်းဝယ်တဲ့အခါမှာ7,900နဲ့ရောင်းလိုက်တဲ့ရွှေကိုကျွန်တော်တို့အခု 1% ကောက်တော့မှာ9,000စီရောင်းအောင်ပေါ့နော်။ပြန်ရောင်းတဲ့အခါမှာအဲ့သူတို့ပေးလိုက်တဲ့1,000ကပြန်မရတော့အပြင်ဟိုတကယ်လို့လက်ခတ်တွေအရှုံးနေဆိုရင်အရှုံးများတယ်ဆိုပြီးတော့ဝယ်တော့မှာမဟုတ်ဘူးပေါ့။အဲ့အချိန်မှာဆိုရင်ကျွန်တော်တို့ရွှေဆိုင်နေနဲ့ရောင်းဝယ်မကောင်းတဲ့အတွက်ကြောင့်တချို့ပိတ်တိုင်လည်းပိတ်သွားနိုင်တယ်။အဲ့လိုဖြစ်သွားရင်ကျွန်တော်တို့ရဲ့ကျွန်တော်တို့ဆိုင်ကမိခိုးနေလူများအများကြီးပဲဝန်ထမ်းတွေရှိတယ်ပရင်းစရာတွေအများကြီးရှိတယ်ဒါပထမဆုံးပြောရရင်တော့ဒါဒီမြင်းနေရတဲ့ဟာတရားရှိတယ်ဆိုရင်တရားရဲ့နောက်မှာသူတို့မိခိုးနေတဲ့လူတွေတွေ့ကြည့်လိုက်ရင်300လောက်ရှိတယ်အဲ့ဒီလူတွေရဲ့အလုံးလက်မဲ့ဖြစ်သွားနိုင်တယ်ဆိုတဲ့ဘောကလက်ရှိအစိုးရရဲ့ဒီကုံတွယ်ခွန်စနစ်ဟာကျန်တဲ့စီးပွားရေးကဏ္ဍတွေမှာလို့ပဲရွှေလုပ်ငန်းအယောင်းဝယ်ရေးမှာလည်းပဲထိခိုက်မှုဖြစ်စေတယ်အထောက်အကူမဖြစ်သေးဘူးလို့မိခိုးချလို့ရတာပေါ့အဲ့လိုဖြစ်လိုက်ခြင်းအဖြစ်ဟိုဆွေဆိုင်ဒီဘက်ကဟိုမကောင်းတဲ့ဘက်ကပုံများတယ်ပုံများတယ်ဆိုတော့ဒီအလုံးလက်မဲ့တွေများလာတဲ့ခါမှာနောက်ဆုံးကျွန်တော်တို့အဝေးကြီးမှကြည့်တာပေါ့နော်ရာဇဝမှုတွေပိုင်းလည်းထူပြောလာနိုင်တယ်ပေါ့ကျွန်တော်တို့ဒီလိုတင်ပြသလို 1% လောက်ဆိုရင်အများလဲစောင့်နိုင်တဲ့နှုံရည်လည်းဖြစ်တယ်နိုင်ငံတော်အနေနဲ့လည်းဒီဟိုအခွန်အားအတိတ်တွေလည်းများလာနိုင်တယ်ဟုတ်ကဲ့ဆိုတော့တဘောကအစိုးရအနေနဲ့အလုပ်ဖြစ်စေဆိုရင်တော့ထူထူမလီနဲ့ပါပါပဲလှီးပါရေရှည်သွားဖို့အတွက်စဉ်းစားပါလက်တလောရေလိုဖြည့်ရှင်းတဲ့နီးနဲ့အများအခွန်ကောက်တာဟာရေရှည်အတွက်အထောက်အကူမဖြစ်ဘဲနဲ့နောက်ဆက်တွဲတွေဖြစ်နေဆိုတော့တဘောဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျာ